မင်္ဂလာပေါင်းတဲ့ပြည်ဆောင်ကြပါစေခင်ဗျာ။ဂျမန်နေ့ကပြူဟာမှုကိုယ်တိုင်ဦးဆောင်လာတဲ့မိုင်းရှင်းလေးအဖွဲ့မိုင်းဆွဲခံခဲ့ရတဲ့အတွက်အလောင်းတွေကိုဖော်ကားနဲ့နှခါခွဲတင်နေရကြောင်းသိရှိရတာပဲဖြစ်ပါတယ်။ဇကန်းနိုင်ဂျမန်မျိုးနဲ့ဖွဲ့ဝင်တောင်းနေမြေအတွင်းမှာမိုင်းရှင်းလေးလုံနေတဲ့စစ်ကောင်စီတပ်ကိုဇွန်လ19ရက်နေ့ကဂျမန်မျိုးနဲ့ထောင်မင်းဖွဲ့ကမိုင
သူတို့ကတဖက်ကိုတမိုင်ကွာကနေဖြန့်ပြီးတော့ရှင်းတယ်အဲ့လိုရှင်းတဲ့ချိန်ရဲမပင်မြို့နယ်ဒေါမင်းဖွဲ့ကကျဲဘော်၃ယောက်ထဲနဲ့ဖိုးဝင်းတောင်မြောက်ချမ်းဧရိယာ၆မိုင်ပတ်ချာလေးကိုမိုင်းကြီးကြီးနဲ့စံနှလုံးခွဲနိုင်ခဲ့တယ်အဲ့ဒါလေသူတို့ဘက်ကအင်အားများတော့ကျွန်တော်တို့လည်းခွဲပြီးပြေးရတယ်လို့သူကပြောကြားခဲ့တာပါမိုင်းခွဲတိုက်ခိုက်ခဲ့တဲ့ဒေါမင်း PDF အဖွဲ့အနေနဲ့ထိခိုက်မှုတစ်စုံတည်းမရှိဘဲနဲ့ဘေးလွတ်ရာကိုရောက်ရှိခဲ့ပြီးစစ်ကောင်စီဘက်ကတေဆုံသွားတဲ့စစ်သားတွေများတာကြောင့်အလောင်းတွေကို4ကားတွေနဲ့နှစ်ခါခွဲတင်နေရတယ်လို့လည်းပြောကြားခဲ့တာပါအဲ့ညမှာဘလောက်တည်တယ်လို့တော့အသေးချာမသိရဘူးကားလန်ပေးတစ်ယောက်ကဒေသခံပြည်သူတွေပြောပြကြရာနာမခဘက်ကိုအလောင်းတွေတင်ပေါင်းသွားတယ်တဲ့ဖော်ကာနဲ့ပြောင်းနဲ့နှစ်ခေါက်တိုက်ယူရတယ်လို့သိရပါတယ်အဲ့ဒီကနေညနေ 9:00 ဝန်းကျင်မှာသူတို့ရင်နဲ့ထွက်ခွာသွားပြီလို့လည်းသိရတယ်လို့ချင်းနေရိုမှာမဟာမိတ်တပ်ပေါင်းစုတာဝန်ခံကဆက်ပြောခဲ့တာပါစကိုင်းတိုင်းတွင်ကရင်းမပင်မြို့နယ်မှာစစ်ကောင်စီတပ်တွေနဲ့တိုက်ပွဲပြင်းပြင်းထန်ထန်တိုက်ခိုက်နေရတယ်မြို့နယ်တစ်မြို့နယ်ဖြစ်ပြီးတော့ပြီးခဲ့တဲ့ဧပြီလအတွင်းမှာလည်းတိုက်ပွဲဖြစ်ပွားနေတဲ့ပြူစောတိများစုနေတယ်ဗန်ပွေးရောင်ကိုစစ်ကူလာပြီးတဲ့စစ်ကောင်စီတိုက်ရင်နှန်းကိုလည်းပူးပေါင်းဖွဲ့တွေကသွားပြန်မိုင်းဆွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီ20ကျော်တေဆုံးခဲ့တယ်လို့လည်းချုံမမိုင် PDF ဖွဲ့ကပြောကြားခဲ့တာပဲဖြစ်ပါတယ်ဆလပင်လက်ဗုဒ္ဓစစ်စေးကိမ်းမှာလဲစစ်ကောင်စီကနှာခေါင်းကြီးဆိုသူကိုအရေးတကြီးရှာနေကြောင်းသိရှိရတာပဲဖြစ်ပါတယ်။အေယော်ဒီတိုင်းလက်ဗုဒ္ဓမျိုးနယ်စစ်စေးကိမ်းမှာစစ်ကောင်စီတပ်သားတွေကနှာခေါင်းကြီးတဲ့သူကိုဇွန်လဒုတိယဘက်ကစလို့အရေးတကြီးလိုက်ရှာနေတယ်လို့သိရှိရတာပါ။လက်ဗုဒ္ဓမျိုးအဝင်စစ်စေးကိမ်းမှာဝင်လာသမျှရှင်တွေကိုတားဆီးပြီးမှတ်ပုံတွေနဲ့စစ်စေးတယ်လို့မက်စတက်လိုင်းချွတ်ပြခိုင်းပြီးတေချာစစ်စေးတာတွေပြုလုပ်နေတယ်လို့ဒေသခံတအူကပြောကြားခဲ့တာပါ။ပြီးခဲ့တဲ့ဘက်ကပတိန်ကပြန်လာတာအဲ့ဒီမှာအကုန်စစ်တာကြုံရတာမှတ်ပုံတွေထုတ်ပြရတယ်ပြီးတော့မက်စ်ပါချွတ်ပြရတယ်ညနာကိုတော့တေချာကြည့်ရပြီးမှသွားဖို့ခွင့်ပြုတယ်လို့ဒေသခံတအူကပြောကြားခဲ့ပါတယ်စစ်စေးကိမ်းမှာမှတ်ပုံတင်နေစစ်စေးတဲ့အပြင်မက်ချွတ်ပြခိုင်းတာဟာနှာခေါင်းကြီးတဲ့သူကိုရှာဖွေနေတာဖြစ်ပြီးလုံခြုံရေးရ CCTV မှတ်တမ်းယူနေတာဖြစ်တယ်လို့ရဲတပ်ဖွဲ့နဲ့နှီးဆက်သူတို့ကလည်းပြောကြားခဲ့တာပဲဖြစ်ပါတယ်နှာခေါင်းကြီးတဲ့သူကိုရှာနေရဆိုတာနဲ့ပတ်သက်ပြီးအမျိုးသားလားအမျိုးသမီးလားဆိုတာကိုတော့ AOD တိုင်းကဆက်လက်မေးမြန်းခဲ့ပေမဲ့လည်းအတိအကျဖြေဆိုခဲ့ခြင်းမရှိပါဘူးတဲ့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်း2021ခုနှစ်အတွင်းမှာ AOD တိုင်းပဋိပင်မျိုးမှာစစ်ကောင်စီတပ်သားတွေနဲ့လက်အောက်ခံရဲတွေကလူစီကားတဲ့လမ်းတွေမှာစောင့်ပြီးအသားမဲတဲ့သူတို့ကိုလည်းရှာဖွေတာတွေပြုလုပ်ခဲ့ပါသေးတယ်။ခုလိုမျိုးစစ်ကောင်စီတပ်သားတွေအရေးတကြီးရှာဖွေနေတဲ့နှာခေါင်းကြီးတဲ့သူဟာအမျိုးသားလားအမျိုးသမီးလားမသိရသေးပေမဲ့တော်လှန်ရေးတပ်ဖွဲ့တွေနဲ့ပတ်သက်လို့ခုလိုမျိုးရှာဖွေနေတာဖြစ်နိုင်တယ်လို့ရဲတပ်ဖွဲ့ဝင်ဟောင်းတို့ကလည်းမှတ်ချက်ပြုပြောဆိုထားတာပဲဖြစ်ပါတယ်။ဒီသတင်းကြောင့်လေကတော့ဒီလောက်ပါပဲခင်ဗျာ။အားလုံးပဲကိုးစိတ်နဲ့ပြန်ကြမ်းမာရှင်လန်းကြပါစေ။